没有多少了，我爱继续选择年轻的。陈少林他回答掉你呢，不？那他女人过年没有来，他女蛮差的了。过第三年又来蛮差的，一天也走路钱，不？那那不是哦哦，等大了来，他女蛮差。他过去不来家里，过最近呢，过把过阿飞家里，那过苏妹妹，过苏妹妹过，那都东家了，几乎要是怎么家了，蛮差的哈。听见的掉没看来弄弄的。真没这样讲来的。我刚面生意翻你啊嘞，都是有 message 不？咱都是有 message 不？都要爱到，那都卡多咪爱办嘞嘞，咱都要请超家人喏，谁说为啥哩不家？那个小来不嘞？好。sabi yo win la ge ha khan na lite a yan khan na ba bo no so wi pyo ni auk ka red carpet ko ri me ko a yan ji che khan na ni aku a paw ma thap bi red carpet so pyo ho ni ya no ha chan wa ho a nau ka carpet kin ya la ara so a kon lo phyat bi ba phyat bi wa ro a ma o twa khaw ara de ge ko khan khan na na red carpet ko aku phyat a yan pyo ni ha haut de shin patama u so no kwet de no a ma tat khin thi ya ro ma ni ta ni ya thi yo tat ni cha ro wa แล้วแม่อู้จ้าเหรอลาไล่ตามแม่ตัวเลย2รอบตู่ๆลาไล่ตามแม่ตัวเลยลูกเดียวแท้ลาลูกชิงวันแน่เนี่ยมาเนาะฉันเอาอไตไม่ดีวันตาเลยอู้ลาไล่ตามแม่ตัวเลยลูก2รอบตู่ๆครับဟုတ်ပါရှင်စာရိတအဖွဲသားတယောက်အနေနဲ့ပေါ့နော်လှနုရကိုနေဝင်းကိုလည်းလှနုမှန်းထားတယ်လို့ကိုတိစားလင်းအောင်လည်းမှန်းထားတယ်အစ်စ်ထဲရဆိုလို့ရှင်ပေါ့နော်နောက်ပြီးတော့အိုးအောတန်တာလေးကိုလည်းလှနုမှန်းထားနောက်ကိုကြည့်မှုတဲ့ကားလေးကိုအတွေ့ကြုံလေးနဲ့ကိုပါကိုအားပေးတာလေးနောက်ကိုဆုံးမင်းမကိုဆုံးမင်းကိုတော့လှနုသုံးကားလုံးကိုကြည့်ဘူးရဖြစ်တဲ့သဘောကြလုံးလုံးမှန်းထားတယ်ဟုတ်ဟုတ်ကျွန်တော်ကကြတော့ကို99လို့ကိုအောင်ရဲလင်းလို့ရစေချင်ပါတယ်ဟုတ်ကိုနေဝင်းကိုလည်းရစေချင်တယ်ဟုတ်ဟုတ်เนี่ยอวยหลุดดิอะกูอ่ะลานูอ่ะตู้อะแต่นะลงยาตัวเราเว้ยลานูอ่ะเจซุติเนี่ยตู้เล่มมาณีบีเนาะอืม25นี่จ่อไว้เฉยมาเล่มมาลาปูพี่อ่ะไม่เล่มมาหลุดแล้วเนี่ยอืมဟုတ်တယ်လာနူရမ်းပျော်နေပါဆိုတော့ကိုအနေနဲ့အခုမှဒီလောကရဲ့ဝင်တာဆိုတော့အကယ်ဒမီမှန်းဖို့ကအရန်ကိုခက်ပါသေးရဲ့ရှင်ဒါပေမဲ့သူများတွေကိုပေါ့နော်ကိုအနီးကပ်ကြည့်ရတဲ့အချိန်မှာအရန်ပျော်နေရဲ့ရှင်ဟုတ်ဟုတ်တယ်ရှင်အဓိကအသေးစိတ်ကအစားသူတို့ခယူးဆိုင်ခဲ့တာရောဟိုဘယ်လိုခေါ်မလဲဒီတငယ်ချင်း၃ယောက်နေတဲ့အိမ်လေးကအစားဘေးနားမှာရေမောအစိမ်းရောင်လေးတွေနဲ့ဟိုပေါ့များသောအားဖြင့်ကကြတော့နေကိုထွက်ပြီးတော့ရိုက်တော့မှတောင်ပေါ်မှာရိုက်မှလှကြရလေအခုကမဟုတ်ရန်ကုန်တွင်းမှာကိုပဲမြောက်တကုံဘက်ပတ်လဲဟာဘယ်တော့လှလဲဆိုတာကိုပြသွားနိုင်တာအဲ့ဒါကိုလှတော့အရန်သဘောကြတာအဲ့ဒီအတွက်စုတွေပါပြေးလို့ရှင်လှနုနာမည်တော့မခေါ်တော့ဘူးနော်အဲ့လိုမျိုးအထူးစုတွေလည်းရသင့်တယ်နော်ဟုတ်ကဲ့အကုန်ရစေချင်တယ်။နောက်ပြီးအခါကျဟိုကန်ကောင်းလား။နော်။အဲကန်ကောင်းဆိုလဲဒီခွေးလေးကိုပေါ့နော် effect ချဲ့ပြီးတော့လှုပ်ပေးနိုင်တဲ့ပညာရှင်ကိုလဲဆွရစေချင်တယ်ဟုတ်။ဒီလက်ကြောင်းတွေတော့အဲကောင်ကတော့ဆောင်းတော့တော့ဖြစ်နေတယ်။ဘယ်လိုလုပ်ရလဲ။ဟုတ်တယ်ဟုတ်တယ်။ ठी မလို့ပဲအဲ့လိုမျိုးပေါ့။ ठी မလို့ ठी တကယ် ठी သွားလောက်တဲ့ပုံစံအတိုင်းရိုက်နိုင်တာလဲဒါရုပ်ရှင်ပညာပဲလေ။အဲ့လိုမျိုးတွေအပြင်နောက်ပြီးတော့အဲ့မှာပါတဲ့၃ရက် lighting တွေအရင်ကြိုက်တယ်။အာပြောရမယ်ဆိုရင်တော့အများကြီးပဲပေါ့နော်ကျွန်တော်အနေနဲ့ကကြတော့နည်းနည်းလေးဝါနုတွေတော့ဒီလောက်ပဲပြောချင်ပါတယ်ဟုတ်လေကိုကောင်းမြတ်ဆန်ရဲ့ fan တွေကလေသူစီကို message ပို့လှနုစီကို message ပို့သူတို့ရဲ့ idol နောက်တစ်ခါတွဲမြိုက်ပါနဲ့တဲ့လှနုကိုချင်းချောက်ကြတယ်နော်စိတ်ဆိုးပြီးစာရီပို့ကြတယ်နော်ကိုစီကိုလည်းပို့တယ်ဟုတ်တယ်အရန်တော်တယ်ကိုကောင်းမြတ်ဆန်အဲ့အတွက်ကြောင့်လှနုအခွင့်အရေးရရင်ထိုက်ရိုက်ချင်ပါသေးတယ်ဟုတ်မောင်ရဲ့တဘောကကြတော့မောင်မဟုတ်ဘူးဘယ်ဘယ်ကမောင်ကောင်းတယ်ကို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 ရဲ့တဘောကကြတော့ဒီရုပ်ရှင်ရိုက်တာဆိုရင်တော့ခွင့်ပြုတယ်ဒါပေမဲ့ဒီရုပ်ရှင်ပြီးလို့ရှိရင်ပေါ့နော်ဒီကတ်ပြီးရတယ်ဘယ်လိုပြောမလဲအဲ့လိုမျိုးမလို့အပန်းနဲ့ပြောပြီးနေရမျိုးဆိုရင်မကောင်းဒါကလည်းကျွန်တော်စကားမဟုတ်ဘူးမစကားပဲဟုတ်ပါတယ်လာနုတို့ပြောပြထားပါကိုမြင့်မြတ်တို့လာနုလေးလာတဲ့အချိန်မှာပေါ့နော်ဒီလိုမျိုးဟိုဘယ်လိုခေါ်မလဲရိုက်ကူးရဲမှာရိုက်ကူးရဲတက်တက်ပြင်ပနားတဲ့အချိန်မှာနားတဲ့အချိန်တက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 ်မှတ်မှတ်လေးတို့ဒီတက်တက်နေလို့လာနုကသူ့ကိုပြောပြထားဟုတ်ဟုတ်
เออลานูอ่ะบ่เนาะมาทินท้าอูตะยุส่งกางไล่ตาอตันถั่วเลียอสอติญอ่ะเนี่ยมาถวนเนี่ยเปียงเล่ပြီးတော့อ๋อตรุอบ่าวบ่เนาะอ๋ออะไรเหมือนเปล่าจ้าเฉยๆลานูยังวันตาเลยเออนาวပြီးတော့ออกถ่ามาเลยบ่เนาะลานูเนี่ยดิตะแกปัญญาชินนี่บ่เนาะวายินเนี่ยนี่ပြီးอ๋อลานูนี่ตะจี้อ่ะเออบ่เนาะยังตะยุส่งกางเนี่ยยังชูซ่าท่าเลยสุดแจเฉดีนัดเนี่ยเลยหอกตูก็โอ้ตัวตะยุ่งสองกาวละมากาวละมีจอญามาได้อ่ะนี่ตัวอ่ะลงอ่ะอแท้ดิกวยว่ะกาวเนี่ยสั่นเนี่ยล้านเนี่ยตะยุ่งสองปีเป็นหมู่อ่ะตัวอแท้ดิกวยว่ะยังปีเป็นมาไม่ฉี่อยู่เนาะนะคะไม่ฉี่เนาะอคาเดมี่เนี่ยย่าอองลงพอด้วยล้านมาอายวานุดีอ่ะရှင်ดาใบแม้โหดิอขุ่ยเยยดิย่าเลยปะเนาะย่ากูเยยมาคาแรคเตอร์ตะคู่ขุ่ยเยยย่าเลยล้านก็เลยปะเนาะดิวายมีอกางเปียวไปจ้าล้านยังเปียวนะแทดีนกาอภิปะเนาะทับไปแล้วย่าขุ่ยย่าเลยရှင်ล้านทับไปแล้วย่าฉินมาดิเอ้หลบครับပြောရအောင်မာလာနိုဒီထက်မကအပိပါဒီထက်မကချစ်ပေးပါလို့ပြီးတော့အခုအကယ်ဒမီပေးပွဲတိုက်ရတာလည်းအရန်ပျော်တယ်ခင်ဗျာဟုတ်ပါရဲ့ရှင်အဲနောက်ပြန်နောက်နေ့ကြလို့ရှင်သူကားလေးထွက်လာမယ်အဲ့ဒါဆိုရင်တော့နှစ်ယောက်တူတူထပ်ပြီးပျော်ပျော်ပါပါပေါ့နော်ဟုတ်တက်ခွင့်ရချင်ပါတည်တည်လို့ရှောင်းလူမပြောင်းရဘူးနော်လို့ဟုတ်ကျေးဇူးတင်ပါတယ်ရှင်ဟုတ်